ကဲမြန်မာပလက်ဖောင်းရဲ့ MB Hobby ပရိသတ်များအားလုံးပဲမင်္ဂလာပါရှင့်ဒီဘက်မှာဆိုလို့ရှိရင်တော့ပရိသတ်တွေကိုထူးထူးခြားခြား something something ဖြစ်စေမဲ့အစီအစဉ်လေးကိုစီစဉ်ထားပါရယ်မြန်မာတို့ Premier League ပွဲတွေကလည်းအခုချိန်မှာပြီးသွားပြီနောက်ပြီးတော့ဖလားလူတဲ့ပွဲတွေကလည်းအကုန်ဒီအပ်ပေါ့နော်ပြီးနေပြီဆိုတော့ဒီဘက်မှာဆိုလို့ရှိရင်တော့မြန်မာတို့ရဲ့ဒီဘက်က brother နှစ်ယောက်ကပေါ့နော်သူတို့ပရိသတ်တွေကိုခံမှန်းသုံးသပ်ခိုင်းမယ်ဆိုလားဘာဆိုလားညာဆိုလားပေါ့နော်စီစဉ်လေးတွေစီစဉ်ထားတယ်လို့လည်းသိရပါရယ်အဲ့တော့ကိုပြပြောပြပါအောင်ဘာစီစဉ်ထားလဲပေါ်ရအကြောင်းပေါ့အခုတို့ဒီတစ်ဖက်ကပေါ်ရအကြောင်းမပြောတော့ဘူးပေါ်ရအကြောင်းမရွေးခိုင်းတော့ဘူးအခုလက်ရှိ hot ဖြစ်နေတဲ့ issue ပေါ့ဒီအခုမန်နက်စတာပေါ့မန်နက်စတာဟာအနီလားအပြားလားအဲ့ဒါတွေကို fan တွေကိုအခုတို့ပေါ့ဟုတ်ကဲ့သူတို့ရွေးခိုင်းမယ်ရွေးခိုင်းမယ်ပေါ့အဲ့စီစီအဲ့စီစီကဲဟုတ်ပြီကဲပွဲဆူအောင်တော့လုပ်နေပြီဆိုရဲဆိုအောင်မြန်လူကပြောခဲ့သူပဲကိုကိုဆူလာပဲကောင်းတယ်လို့ရင်းမျိုးဆူလာပဲကောင်းတယ်လို့ပါတော့ပေါ့နော်အဲ့တော့လာပြန်ပြီမန်ချက်စတာဆိုတော့ကဲမန်စီးတီးကိုအရင်ပြောရမှာပေါ့နော်ဒါပြန်ပြီမန်စီးတီးကဲမန်စီးတီး is blue ဆိုပြီးတော့ဒါပေါ့တော့အတန်ကျယ်တာဘေးကနေ brother ဂျုံကအဲ့တော့မန်စီးတီး is blue ဆိုပြီးတော့ကြွေးကြော်ခဲ့တဲ့အထင်မှာအတန်ကျယ်ဆုံးကဒီဘက်ကပုတ်ကူပါအဲ့တော့ air for blue ကကိုဂျုံကအဲ့တော့ဘာပြောခြင်းလဲမန်စီးတီးတင်းနဲ့ပတ်သက်ပြီးတော့စီးတီးကတော့အပြာဆိုတာဒါပေါ့လက်ရှိအကောင်ဆုံးဆိုတာကတော့လက်ခံရမယ်လေမှန်ပါတယ်မှန်ပါဘာလို့ကျွန်တော်ဥရောပ champion league မှာလည်းသူ champion ဖြစ်သွားပြီ premier league မှာလည်း champion ကျွန်တော်တတန်းအရင်ဆုံးဖလားကျွန်တော် FA ဖလားမှာလည်းသူ champion ဆိုတော့ champion စု၄လုံးရှိတဲ့တည်းမှာသူ၃လုံးရှူနိုင်တယ်ဆိုတော့အအကောင်းဆုံးနေတဲ့အကောင်းဆုံးတစ်သင်းပေါ့နော် Manchester ရဲ့ Red တို့ Manchester ရဲ့ Blue တို့ခဏလေးနောက်ဖယ်ထားလိုက်ပြီးတော့လက်ရှိအချိန်မှာကျွန်တော်ပြောရမှာ Kalan Dathan ပေါ့လက်ရှိအချိန်နေရဆိုရင် Man U ရဲ့အောင်မြင်မှုထက်စာရင် Man City ရဲ့အောင်မြင်မှုကပိုကောင်းနေတယ်ပေါ့လက်ရှိအချိန်မှာပေါ့နော်ဆိုတော့အဲ့ဟာကိုပြောလိုက်ပြီးဆိုတာနဲ့ကျွန်တော်တဲတဲ့ကောင်းတဲ့ရ Manchester Blue ဘက်ကိုရောက်သွားပြီ။ဟုတ်ဆိုတော့မယူမကောင်းမှုကောင်းပါတယ်။အာသူလဲဖလာတလုံးယူခဲ့တာပဲလေ။ဒါပေမဲ့လက်ရှိအနေထားရဆိုရင်လောလောအင်အားမိုင်းရောအဖက်ဖက်ကရောချန်ပီယံအသင်းကိုသူမရှင်းနိုင်ခဲ့လို့သူနောက်မှာပဲနေခဲ့ရတာပေါ့နော်။ဆိုတော့အဆင်လာရဆိုလို့ရှိရင်အဟိုပြောပြကျွန်တော်တို့ဖြတ်တန်းခဲ့တဲ့တမိုင်းနေရဆိုရင်မယူလဲသူတစ်ခေတ်တစ်ခါရှိခဲ့တာပဲလေ။ကျွန်တော်တို့ Manchester Blue Manchester Red ဆိုတော့ဟာဒီမတိုင်ခင်ကျွန်တော်တို့ရှိမှာဆို Glory Glory ဆိုကျွန်တော်နောက်ကမန်ယူဆိုတာသိပြီတာဟုတ်ဆိုတော့ဒါသူတို့ရဲ့တမိုင်းပဲဆိုအဲ့တမိုင်းကိုကျွန်တော်တို့လက်ခံရမှာပေါ့နော် Man City ဆိုကျွန်တော်တို့သူရဲ့ champs တွေကျွန်တော်တို့မရင်နေဘူးသူတို့ရဲ့ဆောင်ပုတ်တွေကျွန်တော်မရင်နေဘူးဒါလည်းသူတို့တမိုင်းပဲဒါကိုကျွန်တော်လက်ခံရမှာဟုတ်ဆိုတော့ Man U ကိုပြောတဲ့နေရာမှာ Man City လည်းကပ်ပါသလို Man City ရဲ့အောင်မြင်မှုကိုပြောတဲ့ချိန်မှာလည်း Man U ရဲ့တမိုင်းကပါလာတာပဲဒါပေမဲ့လက်ရှိအနေအထားတစ်ခုမှာတော့ Manchester Blue ကတော့ပုံမှန်လိမ့်မယ်လို့ကျွန်တော်ထင်တယ်ဗျဟိုဘက်ရကကလေးမုံတိုင်းနေပြန်နေပါတယ်အခုဆိုလို့ရှိရင်တော့လေးတွေတိုက်ပါတယ်တိုက်ပါတယ်ပေါ့နော်အဲ့တော့ကဲနောက်တသင်းမန်ယူမန်ယူကအခုဘယ်တွေရောက်နေပြီလဲမန်ယူမန်ယူပေါ်မှာလဲမန်ယူရှိပါတယ်မန်ယူပေါ်မှာလဲမန်ယူရှိပါတယ်ဟုတ်ပြီအဲ့တော့မြန်လေးလက်တာတမိုင်းကြောင့်ပြန်ကြည့်ခဲ့တဲ့အချိန်မှာ1999ဒါမန်ယူကပေါ့နော်ဖလားသုံးလုံးတမိုင်းကိုသူစိုက်ထူခဲ့တယ်အခုချိန်မှာမန်စီးတီးကအဲ့ဆန်ချိန်ကိုသူလိုက်နိုင်ခဲ့ပြီနောက်ပြီးတော့သုံးနှစ်ဆက်တိုက်ပရီးမီးယားလိချန်ပီယံဆိုတဲ့ခုံပုတ်ကိုလည်းသူယူထားနိုင်ခဲ့တယ်ပေါ့နော်အဲ့တော့1999မန်ယူထက်ကိုအခု2023မန်စီးတီးကကိုပိုကောင်းနေပြီလားကိုကြီးလောက်ပါအောင်မလို့ကြိတ်လိုက်တာကြောက်အောင်ကြောက်နေတာစကားတွေတော့နည်းနည်းထောက်ချင်သွားတယ်ပေါ့မျိုးလုံးနဲ့ပဲဆွေးကြည့်လိုက်တာကဲတည်းတည်းနီပိုကောင်းတယ်အခု generation ဝိုင်းပေါ့ဟုတ်ကဲ့အခုညိုဆက်တွေအနေနဲ့ကဘောလုံးအကြောင်းပြောရင်ကြိုးချက်တယ်အများကြီးပဲဟုတ်ကဲ့ဟုတ်ကဲ့ဘောလုံးအတင်းတင်းကိုတကယ်အားပေးခဲ့တာပေါ့ဟုတ်ကဲ့ဟိုအားပေးဆိုကို family လို့ပဲအားပေးတာပေါ့ဟုတ်ကဲ့ချစ်တယ်အတင်းတွေကိုအားချစ်ပါတယ်ချစ်တယ်ဆိုတော့ဒီညီမလေးပြောတယ် Man U ပေါ့ဒီ1999 Man U နဲ့အခု2023 Man City ပေါ့ဟုတ်ကဲ့တို့ကအတင်းကိုရှင်ဖို့ကြတော့လေပြောရမှာဘယ်လိုတော့မလဲဟိုနည်းနည်းပြဿနာတော့ရှိရရှိဆိုအခုကဟိုပြန်ကြည့်ခက်ပေါ့ခက်ကိုပြန်ကြည့်တာပေါ့ခက်ကောကွာဝါးလုံးခဲ24နှစ်ကအเจ้าကနေအခုခက်ပေါ့ဟုတ်ကဲ့အခုခက်အเจ้าကပြောရတဲ့အခါကျတော့နည်းပြောတော့ခက်တယ်အဲ့တော့ကိုကမန်ယူပေါ့ဟုတ်ကဲ့ဘက်ကနည်းတော့ခံစားကြည့်ပုံမှန်ဆိုတော့မန်ယူကအမှန်ဘာတော့တွေ့လဲဆိုတော့အဲ့ခက်ပေါ့99လုံးကမန်ယူပါတကယ်ကိုရှင်းရှင်းတောက်ပေါ့ဗျာဟုတ်ကဲ့ဟုတ်ကဲ့တို့အောင်မြင်ခဲ့တယ်ဒီမန်ယူဖန်တွေတော့ကောပြောတာတကယ်ဦးလေးတဲရောရန်ချစ်ခဲ့ကြတာဟုတ်ကဲ့ဟုတ်ကဲ့တကယ်ကောင်းတာရောချွေချီဆောင်ခဲ့တဲ့ချိန်နေနော်အဓိကတော့ကမ်ပတ်ပေါ့ဗျာဟုတ်ကဲ့ဒီမန်ယူဟာမန်ယူပဲဒီပွန်ပီးမချင်းကိုဘာမှပြောလို့မရဘူးဗျာဟိုကျွန်တော်တို့ဒီပရီးမီးယားလိပေါ့ပရီးမီးယားလိမှာအဲ့နှစ်တုန်းကဒီကျွန်တော်တို့အမန်ယူ69မှတ်ရတယ်ဟုတ်ကဲ့ဒိုကာအာဆင်နယ်68မှတ်ရတယ်အမပစ်ချင်တော့ကျွန်တော်စပါနဲ့ပေါ့နောက်ဆုံးပွဲပေါ့ရာသီသိမ်းပွဲမှာစပါ1 season 9နေတယ်နိုင်ငံပြန်နိုင်သွားတာမန်ယူပြန်နိုင်သွားတယ် 2-1ဒီအဖေဖလားအဖေဖလားမှာသူတို့ဒီ final တက်ခဲ့တယ်ပေါ့တက်ခဲ့တော့ final ညူကာဆယ်ကိုနိုင်တယ်ဟိုသူတို့နိုင်တဲ့ goal ကတော့သူ2-0လို့ပေါ့နိုင်တယ်ဒါခဏထားလိုက်အောင်အမသူတို့ဒီ final တက်ရလမ်းကြောင်းမှာကြော်ပဲကျွန်တော်တို့ဒီ Liverpool Chelsea Arsenal ပေါ့ဒီအတင်းတို့သူတို့တကယ်ကြော်ခဲ့တယ်ပေါ့တော့ Champions League final ကျွန်တော်ဒီတော့အကုန်သိပါတယ် Champions League final ကတော့ကျွန်တော်ဆိုရင်ဒီ Pop Pipi ဆိုပြီးကြောပြန်ပြီဗျာအဲ့ချိန်မှာနိုင်ဝါတာပေါ့အဲ့တော့ဘာတော့တွေ့လဲဆိုတော့ဒီဟိုနိုင်ဝါအောက်တင်းလားဘယ်လိုအောက်တင်းလားပေါ့ဟုတ်ကဲ့
အဲ့လိုလည်းတွေးလို့ရတယ်ဒါပေမဲ့အောက်တင်းလားဆိုပေမဲ့သူများတွေတော့မြင်မှာပေါ့ဗျာဒီမှာဒီချန်ပီယံရေပန်းစားမှုနှိမ့်ကြပေးမယ်လေတကယ်လို့ပြနိုင်ခဲ့တယ်ဒီကျွန်တော်အင်္ဂလန်အတင်းတယ်မှာသူက first ပဲဗျာဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဒါမလွယ်ပါဘူးအဲ့တော့ညီမမေးလို့ပေါ့ဒီ Man City ထက်အိုးမန်စီးတီးရပါ sorry မန်စီးတီးကမန်ကိုတပိုကောင်းခဲ့တယ်လားပေါ့တူတူပဲလေဟိုကတော့ရတာပဲဒါတော့ရတာပဲဒါပေမဲ့အကိုကနည်းနည်းဟိုပျော်ရှင်းဥစ္စာဆန်တာပေါ့မန်ယူရဲ့ကမ်ဘက်မန်ယူစိတ်သက်မန်ယူရဲ့ဒီပျော်ခံစားမှုပေါ့ပျော်ဖော်ဆန်ယူပေါ့ဟုတ်ကဲ့စာအလက်ဖော်ဆန်ရဲ့ flow flow လေးပေါ့အဲ့ဒါသဘောကျတဲ့အတွက်ကြောင့်ဒီအခုလက်ရှိမြို့ပေါ့ဒီမြို့လေးပေါ့အခုတော့ဟုတ်ပါတယ်ကိုကျွန်းပြောင်းနှမ်းပါတယ်အခုဒီမြို့ကအရန်ပြာနေပြီအကိုကနည်းနည်းပျော်ဝင်တိတ်မပြာနိုင်သေးဘူးဟိုကနည်းနည်းချင်းသေးတယ်အာနည်းချင်းသေးတယ်တော့နည်းချင်းသေးကြရတော့အဲ့တော့အခုဆိုလို့ရှိရင်ဒီဘက်ကဆရာသမားနှစ်ယောက်ကတော့အာတို့ရဲ့အစင်လာတွေတမိုင်းတွေကိုချပြခဲ့ပြီးညနေကလည်းပြောချင်ပါတယ်အာတမိုင်းဆိုတာအင်းစိန်နေနေပါတယ်ရှင်အဲ့တော့နောက်ပြီးတော့ဘာဖြစ်တယ်ညနေကြားရတာရှိရပါတယ်မန်စီးတီးအသင်းကပိုကောင်းလို့လည်းမန်ယူကစားသမားအချို့ကမန်စီးတီးအသင်းမှာသွားပြီးတော့ကစားကြတယ်ဆိုလားဘာဆိုလားညာဆိုလားအဲ့တော့ညီကုန်းချုပ်ကမယ်ဆိုလို့ရှိရင်ပေါ့နော်အဲ့တော့ကိုဂျွင်လောက်ပေါ့ဘာပြောချင်လဲ brother john အာဟုတ်တယ်ဗျအချိန်မှာကိုပြေပြောတယ်တော့ကျွန်တော်တို့ကဘောလုံးကိုဘူချစ်တယ်ဗျာနော်အာအခုကျွန်တော်တို့ Manchester Red Manchester Blue ကျွန်တော်ညင်းနေကြဒါမှကျွန်တော်တို့ Manchester City Champions League ရပြီ။နိုင်ပိုင်းတက်ပဲရှိမှတင်တယ်။အာကျွန်တော် Manchester မြို့မှာဒီ Man City ပြည်သက်တွေအောင်ပွဲခံရတယ်။ဟုတ်ကဲ့။အဲခံတဲ့အချိန်မှာလောက1999 Man U အင်ဂျီနဲ့Man U အင်ဂျီနဲ့ဖိုးကြီးတော်တော်ကြီးပြီ60 80လောက်ရှိပြီတဲ့။ Man City ပြည်သက်တွေကြားထဲမှာတယောက်တည်း Man U အင်ဂျီဖွင့်ပြီးသူများလျှောက်တာပြောင်းအောင်မယ်။ကိုပြည့်ပြောတယ်လွန်ခဲ့24နှစ်ကဟာ ကိုကြွနိုင်သေးရဲ့နော်အဲ့တော့အရန်ချစ်လို့ပါအဲ့ဒါကျွန်တော်အရန်ချစ်တယ်ဟုတ်တယ်ဟုတ်တယ်ဒါကျွန်တော်တို့ဘောလုံးလောကရဲ့တကယ်အလှပဆုံးခိုက်တန်နေတဲ့တစ်ခုပေါ့နော်မင်းတို့အောင်မြင်တယ်ဟုတ်တယ်ငါတို့ကလွန်ခဲ့24နှစ်ကရရအတိမတ်ပြုပါမယ်ဆိုတော့အဲ့လိုမျိုးရှိဒါပေမဲ့ကျွန်တော်တို့အကောင့်ဘက်ကသွားမယ်ဆိုလို့ရှိရင်လက်ရှိ Man City ကတော့ကောင်းပါတယ် Man U တွက်သူဘလောက်နီနီနီသွားပလိစေနီသွားပလိစေလက်ရှိကတော့ပြရနေတာပဲဟုတ်တယ်မလားဒါပေမဲ့ဟိုသူခင်တဲ့သူခါတော့ရှိနေတာပေါ့เนาะအဓိကတော့ကျွန်တော်ပြောချင်တာကတော့ Man City ကောင်းတယ် Man U လည်းကောင်းတယ်ရှေ့မှာကိုပြပြီးတော့ Ferguson ကြီးကတကယ်ကိုကျွန်တော်တို့အရန်ကောင်းခဲ့တော့ Sir Alex Ferguson ပေါ့เนาะစာပွဲတော်ရရဲဆိုတော့ဘောလုံးနဲ့ဆိုတော့တကယ်ကောင်းခဲ့တယ်ဒါပေမဲ့သူကောင်းခဲ့တာ Man U တသိန်းတယ်ဗျဟုတ်နော်ဟိုက Man City မှာ Guardiola အများကြီးလက်ချိုးကြီးလို့ရတယ် Barcelona ရှိမှာတင်တာနေနီးလာတယ် Bayern Munich ရှိမှာဗျဟုတ်ကဲ့ဟုတ်မန်စီးတီးရှိမှာ तू လုံးမပြနိုင်တာဘာမှမရှိအခု तू အနေထားရဆိုရင်စာဖာဂူဆန်တက် तू မမီဘူးဆိုရင်တော့ तू အဂရိတ်တာ all time နီးပြတယောက်ဖြစ်နေဂုတ်နီးပြတယောက်ဖြစ်နေဆိုတော့ဒါကိုလည်းကျွန်တော်လက်ခံရမယ်မန်ချက်စတာရဲ့ဘလူးမန်ချက်စတာရဲ့ရက်ဆိုတဲ့နောက်ွယ်ကနီးပြတွေလည်းကျွန်တော်တို့ရည်ထားရမယ်ပေါ့နော်လက်ရှိအနေထားရဖက်ဖက်ကဲရနီးနေတဲ့လူတွေနီးပါရပါပြနေတဲ့လူတွေတော့သူပြနေတာပဲပြည့်တဲ့အတိုင်းမှာတော့သူတို့ကိုယ်ပိုင်အမြင်တွေတော့ရှိမှာပဲလေဒါပေမဲ့ကျွန်တော်ကတော့အစားတွေကကျွန်တော်ပြောခဲ့သလိုလုံးဝကျွန်တော်ကတော့ဒီချိန်ဒီကာလဒီချိန်မှာတော့ကျွန်တော်ကလုံးဝမန်ချက်စတာဘလူးကိုကျွန်တော်ပို့ပြီးကြိုက်တယ်ဗျာကဲရပါတော့ပြသွားပြီကဲဒီဘက်ကမျက်နှာနီးနေတည်ရဲ့နီးပြောရမယ်ဆိုလို့ရင်မျက်နှာနီးလည်းနီးရဲနာသူဟာပြောချင်တယ်ဒါပေမဲ့ငိမ့်ခံနေတော့မှာလားအကိုအာမမြင်မရဘူးအာ no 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 တဲ့အာဟာပြောချင်တယ်ကွာဟောဒီအကိုတို့ဘောဒီမန်ဦးမန်စီးတီဘောဟုတ်ကဲ့ตัวเปตะบิรอมีนาเปาะป้ายๆๆสิหยาบ่โอเคป้ายๆๆสิรอดิบอลงบ่บอลงดิเข้ามาดิบอลงโลกมาตูรอบ่เปียโอเคดิอะคูละชิคิกก็โมเดิร์นคิกบ่ยังอเส้นเหมือนว่าไอ้คิกอเส้นเหมือนว่าคือมากวาดิรอนี้บัดโอว่าตูตะเกลโอเปียดิตูเบเนตลอดๆตูพลาในตูว่ายังดีเสร็จแล้วลูบลาก็บลูอยู่ตรงตูตีเลยดาตะกันท้ายแล้วตูออมเหมือนปุ๊เลยจนอติมาปุ๊บาเลยดิโยมาซีดีออมเหมือนปุ๊อติมาปุ๊เลยแล้วแม้ดิจนเราดิအရှင်အတိတ်ဟောင်းပေါ့ဟုတ်ကဲ့ဒီကိုတကယ်အောင်မြင်ခဲ့တဲ့အချိန်ပျံပြောတာမဟုတ်ဘူးဗျာပြောရင်ဒါကြီးပဲပြောနေရမဟုတ်ဘူး99မန်ယူ99မန်အဲ့လိုလည်းမဟုတ်ဘူးဒါပေမဲ့တကယ်တော့ဖြစ်ခဲ့တာဟုတ်လားဟုတ်ပါတယ်မှန်ပါတယ်ရှိပါတယ်ဒါကိုပြန်ကြည့်ရင်လည်းပြောရင်အဲ့အချိန်အဲ့ကာလကတော့ကျွန်တော်ဒီအစောပြောသလိုမျိုးပေါ့ဒီမန်ယူကကျွန်တော်တို့ဒီတော့သူဒီအောက်တင်းမဟုတ်ဘူးဒီမားတွေကညင်အောက်တင်းဒါပေမဲ့အောက်တင်းနေနေကိုသူဟိုဒီပြောအနောက်ကလိုက်ပြီးတော့ဗျာတကယ်ရောက်အောင်ဒီအောင်ပွဲရောက်နိုင်ခဲ့တယ်ပေါ့ဟုတ်ကဲ့အဲ့ဖိနအမှုပါဗျာပြောရမယ်မန်ဝဲပြေးနိုင်တယ်ဘလို့ထင်တယ်ဟုတ်ကဲ့ဒီမှာချားတင်းနေမှာရှိမှာပါဒီကျွန်တော် Chelsea Arsenal Liverpool အစောပေါ့ဒီကဘာတဝမ်းအတင်းတိုင်းမှာတော့မရှိလိမ့်မယ်ဒါပေမဲ့ဘလို့ပြောလဲဆိုကျွန်တော်တို့ခက်ပေါ့ခက်နေတာမတူတဲ့ခါကြတော့အဲ့ဘက်ခက်မှာအဲ့ဘက်ခက်မှာပြတယ်မန်ယူပေါ့မန်ယူပြတဲ့ဥစ္စာကျွန်တော်စွဲသွားကြတာဗျာဟုတ်ကဲ့အဲ့တော့အခုလက်ရှိ Man City ကိုကျွန်တော်ကတော့ဂုဏ်ယူတယ်ဒါပေမဲ့ကျွန်တော်ဒီမန်ယူလည်းကျွန်တော်ကပြောင်းပြစ်မထားပါဘူးမန်ယူကိုကျွန်တော်ကဒီပေးခေါ်တာဒီစားကိုမန်ယူကိုကျွန်တော်စွဲပါတယ်ကိုယ်စွမ်းနေတော့မှအခုလက်ရှိအဲ့တော့ကျွန်တော်တို့ဒီအခုအသက်ကြီးပြီဘောနော်အော်ဆန်ဖောက်ဆန်တော့ဘက်မှာကျတော့ဒီမန်ယူပါဗျာအော်မြင်မှုကြီးဝေးကွာလာတယ်ဗျာအခုက
ပြောပြပြပေါင်းလေလုံနေရတာပေါ့လုံတော့နည်းနည်းဟိုနည်းနည်းရှိပဲဟာကြာပြီကိုကဟိုကိုပြောလို့ဘယ်နည်းတော့ gas ပေါ့ဖြစ်တော့ဗျာတော့ဟိုသူများအောင်မြင်မှုဗျာဒီမြို့ပဲမှာသူများအောင်မြင်မှုထိုင်ကြည့်နေရနည်းထိုင်ကြည့်နေရပေါ့အဲ့လိုဖြစ်လာအဲ့တော့ကျွန်တော်ထင်ပါတယ်ဒီနိုင်ဦးလဲကျွန်တော်ဟိုပြောရအောင်ဟိုနည်းနည်းမြင်တာပေါ့အခုသူတည်းနည်းနည်းကြာပါတယ်ပန်းရှင်ပေါင်းလည်းရှိနေပေါ့အဲ့တော့ကိုကျုံရေကျွန်တော်ပြောချင်တာဒီပန်းရှင်ပေါင်းလည်းရှိလာရင်ကျွန်တော်လည်းငွေသုံးနိုင်မယ်တကယ်ဝိုးနိုင်မယ်ဆိုရင်တော့ကိုကျုံအမှလှပွဲရောလှပြီအနည်းကြာတော့ကျွန်တော်တဖုံးပြောချင်တယ်ပန်းရှင်ပြောင်းတဲ့အချိန်မှာလည်းငွေသုံးနိုင်ဖြစ်လာပေါင်ဆိုင်တစ်ချိန်ပြောခဲ့ရဗျအဲ့တော့ဘောလုံးရဲ့ငွေနဲ့ဝယ်လို့မရဘူးဗျဟုတ်အခုအမန်ယူရဲ့ flow ကပြောင်းသွားပြီလေแกนี่ว่าไงล่ะอ่ะจ้ะมาพี่ล่ะนี่แต่แกมาอภิโรชื่อเออเพียบๆเพียบๆว่ามาโดจินเนาะแม่มาแม่มาดีโอเคโอเคโอเคตอบๆตอบๆกูรู้ปี้จินน้อมมาใส่ญีนมาแคมเรามันนี่แหละญีนญีน้อมมาใส่ญีนกูอ่ะปริตัตติญีนอ่ะแม้อะเฉิงအဲ့တော့1999တချိန်ဟာချွေကြီးစောင်းခဲ့တဲ့ Man U အသင်းနဲ့အခု2023မှာ Manchester United Blue ဆိုပြီးကြွေးကြံနေတဲ့ Man City အသင်းဘယ်အသင်းကတကယ်လက်တွေ့အပြည့်မှာပိုကောင်းနေလဲဆိုတာပရိသတ်တွေကဒါကိုမဘောက်စ်မှာရေးခဲ့ပေးပါအောင်ရှင်အခုလိုမျိုးမြန်လေးတို့ရဲ့အစီအစဉ်ကိုကြည့်ရှုပေးတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်ဒီဘက်ကအေရာနှစ်ယောက်ကိုအပြည့်မှာလက်တွေ့ရှင်းကျင်နေဆိုလို့ကျွန်တော်မြန်မာပလက်ဖောင်းပေါ့နော်အချိန်မြေးလာခဲ့ပါအဲ့တော့ဖိတ်ခေါ်နေပါတယ်ကျေးဇူးပါ